ွေတန်နေရမှာအချိုးပေးလို့မြေမြလုံးမေရတနာသုံးပါရဲ့ဂျေဇူးတရားတွေတန်နေရမှာအချိုးပေးလို့မြေမြလုံးမေပူဇော်အမမေးလိုက်တဲ့ဂျေဇူးရှင်ဆယ်ပါနေအချိုးပေးတန်လို့နေဘုန်းတော်ဘုလွန်ကြီးပဲနဂရစ်တောင်ရဲ့သာသနာမြေတစ်ခါတစ်ခေါက်တော့ရောက်အောင်လာခဲ့လေHey, kimo ni se va di e la ni, ye mya de Jesus dia re, pye ma ma pye di lo re, a cho le re re re. Mama nai mu le, mama ba u le, Jesus sa de jin mya pe mo le. Tikha ma ye chwe de me, e cha le ye ma le, ma na lo win do ke lo.မမနာရွှေလျှော်ရလေဒေါသလည်းပယ်လေမောဟလည်းမလိုပဲလောဘကိုလည်းလျှော်ရပါလေကိုကြီးစားတရားကလေးဝိကျွေးတွေပြန်ဆုံးခြင်းလူညာလာတဲ့စိတ်တကြောင်ပဲလေလျှော်တာဖြစ်တာအကုသို့ကံမို့လျှော်တာဖြစ်တာအကုသို့ကံမို့ရောက်သွားဖို့ကုသိုလ်ကောင်းမှုပြုကြစေဒုက္ခကင်းဝေးမလေဟေးတန်လျာကျွေးလေဆက်ချင်လားဟေးကြီးမားတဲ့ကိုယ်ကျေးဇူးကိုကုသိုလ်ပြုတာဆက်ချာလေကျေးဇူးများကိုတည်ကြပါလေရှင်နာသုံးပါအားကိုကြာကတိခံလို့သာဆက်ချာလေလူတိုင်းလူတိုင်းမှာကာယကဝစီကမနောကဆိုတဲ့ဝိကျွေးကံမျိုးတွေရှိကြပါလေ။ဒီကံတရားတွေဟာမပြတ်မှားလိုက်တဲ့ကျေးဇူးရှင်ဆယ်ပါးကိုပြတ်မှားနေတဲ့အကုသိုလ်ကံတွေပါ။ဒီကံတရားတွေကိုခြေဖို့အတွက်မြင့်မားတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ပြီးအမျှဝေမေတ္တာဖို့ပေးဆပ်ကြရမှာဖြစ်ပါလေ။ဖြစ်လာတဲ့များကိုလည်းတိခံခွင့်လွှတ်ပြီးနောက်ထပ်အကုသိုလ်ဖြစ်ကြရအောင်ပူချင်းစာတက်ဖို့လိုအပ်ပါလေခင်ဗျာ။ Hey, kimo ni se va di ya la hey, mya mya te Jesu dia re, mya mya te pe di lo re, cho ni re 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 re.ပေမို့လေဒီခံမရဲ့ချွေးကြည့်တဲ့အေးကြလေရင်မာလေမနာလို့ဝင်းတို့ကင်းလို့မမာနာတွေလျှော့ကြလေဒေါသလည်းပယ်လေမောဟလည်းမလိုဘူးလောဘကိုလည်းလျှော့ကြပါလေကိုကြီးစားတရားကလေဝိကျွေးတွေပြန်ဆုံးခြင်းနူးညံ့လာတဲ့စိတ်တဲ့ကြောင့်ပဲအကုသို့ကံမို့ရောတာဖြစ်တာအကုသို့ကံမို့စီရတာဟာအကုသို့ကံကြောင့်စီရတာဟာအကုသို့ကံကြောင့်အကုသို့လွင့်ပြောက်သွားမို့ကုသို့ကံမို့ပြုကြလေဒုက္ခကင်းဝေးမလေး